မောင်မီနိုင်ကျွတ်မြို့နယ်မှာပြန်ကြားရေးနေပြီးသက်ဆိုင်ဦးစီးဌာနနဲ့အာကစားနယ်ကာယပညာဦးစီးဌာနတို့ပူးပေါင်းပြီးတော့လူငယ်နဲ့အာကစားအသိပညာဘိတ်တော့ရှုဆွေးနွေးပွဲကိုဩဂုတ်လ25ရက်နေ့ကမြို့နယ်ရုံကွန်မြူနတီစင်တာခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီဆွေးနွေးပွဲမှာမြို့နယ်ပြန်ကြားရေးနေပြီးသက်ဆိုင်ဦးစီးဌာနမှဦးစီးရာစီကျော်သန်းသမောကအစီအစဉ်တင်ဆက်သူဖြစ်ဆောင်ရွက်ခဲ့ပြီးတော့မြို့နယ်အာကစားနယ်ကာယပညာဦးစီးဌာနမှအာကစားမှုဦးရနိုင်အောင်ကအာကစားရဲ့အတိတ်ပဲနဲ့လူငယ်တွေအနေနဲ့အာကစားကိုလေးလာလိုက်စားတင်ကြောင်းကိုအခုလိုပဲဆွေးနွေးပေးခဲ့ပါဗျာ။အဲ့ဒီအာကစားဆိုဒီမှာဆိုတဲ့အတိတ်ပဲကအခုဆိုလို့ရှိရင်လူတော်တော်များများကဘလို့ယူဆလွဲကြလဲဆိုအရောက်တရာမှာပဲဖြစ်အရောက်၁၀ရောက်မှာပဲမေးလိုက်ရင်ထွက်လာတဲ့အဖြစ်တွေကဘာလဲဆိုတော့အာကစားဆိုတာအားရင်ကစားမယ်မအားရင်မကစားဘူးဆိုတဲ့အတိတ်ပဲလာကြတယ်။မှန်တယ်ကတော့ကျွန်တော်တို့အာကစားမှာကအဲ့လိုမဟုတ်ဘူးဗျာ။သူ့ရဲ့တတ်မှတ်ထားတဲ့အတိတ်ပဲလေးရှိတယ်။ဘာလဲဆိုရင်အာကစားဆိုတာဘာလဲဆိုတော့ကျွန်တော်တို့အင်းအားရဲ့ဉာဏ်ရည်ရဲ့ကိုအသုံးချပြီးတော့လှုပ်ရှားရှင်နိုင်ရတာကိုအားကစားလို့ခေါ်တယ်။ဒါဒီကျွန်တော်တို့ရဲ့အားကစားရဲ့ဆောင်းပုံလေးဖြစ်တယ်။ဘာဖြစ်လို့ဆိုတော့အားကစားနေ့တစ်ခုကစားပြီးဆိုလို့ရှိရင်အင်းအားကိုသုံးရတယ်၊ဉာဏ်ရည်ကိုသုံးရတယ်။အဲ့ဒီနှစ်ခုလုံးကိုပေါင်းပြီးမှလှုပ်ရှားရှင်နိုင်ရတော့ဒါကိုအားကစားလို့ခေါ်တယ်။များတော့ပြဥပမာပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘောလုံးပွဲတစ်ပွဲကစားမယ်ဆိုပါဆို။ဘောလုံးပွဲကစားမယ်ဆိုလို့ရှိရင်အပြင်အင်းနဲ့အားနဲ့ကစားရတယ်။ဟုတ်ပြီ။တစ်ဖက်အသင်ကိုကြော်လာဖို့ဆိုရင်သူ့မှာဉာဏ်ရည်ကိုလည်းအသုံးချပြီးတော့တစ်ဖက်အတင်းကိုကြော်လာရတယ်။ပြီးတော့လို့ရှင်ကြော်လာဖို့အတွက်ကြားလို့ရှင်လည်းသူကပါလဲလှုပ်ရှားမှုတွေလုပ်ရတယ်။ trade တွေပြရတယ်။အဲဒါကြောင့်မလို့အားသာဆိုတာပါလဲဆိုရင်အင်အားရဲ့ဉာဏ်ရည်ရဲ့ကိုအသုံးချပြီးတော့လှုပ်ရှားရှင်နိုင်ရတာကိုအားသာလို့ခေါ်ပါလေ။လူငယ်တွေအားသာကိုဘာကြောင့်လိမ့်လာလိုက်စားတင်နေဆိုရင်ပြောမှဆိုရင်အားသာဆိုတာပါလဲဆိုရင်ဘဝရဲ့တက္ကလို့တစ်ခုပါပဲ။ဘာဖြစ်လဲလူဆိုတာမွေးဖွားပြီးတဲ့ချိန်ကနေစတည်ဆုံးပြီးတဲ့ချိန်ထိဘဝတစ်လျှောက်လုံးမှာငိုရာတွေရှိမယ်ရည်ရာတွေရှိမယ်အောင်မြင်မှုရှုံးနေခြင်းတွေဂုံပြုမှုပြီးပါရင်ယွန့်ချမှုဝန်တာဝန်းနဲ့ဂုံသိက္ခာပြီးပါရင်ယာဓုစည်းစိမ်တွေပညာစတဲ့အရာတွေနဲ့ပတ်သက်ဆက်နေနေတာဖြစ်ပါတယ်ဒါကလူရဲ့ဘဝတက်တန်တစ်လျှောက်မှာခံစားရပါတယ်အဲ့လိုပဲကျွန်တော်တို့ရဲ့အားသာပြန်ပွဲတွေမှာလည်းရှုံးရင်ဘာဖြစ်လဲငုံမယ်နိုင်ရင်ပျော်မယ်အဲအဲ့ဒီတော့အားသာဆိုတဲ့ဘဝတက်ကလို့ကြီးရတယ်ကျွန်တော်တို့ရီမန်းတာတွေရီမန်းချက်ပန်းနိုင်ကိုအရောက်သွားဖို့ဘာဖြစ်လေးလာတင်ကြရတယ်အများကြီးရှိနေတာကိုလည်းပြရမယ်ပြီးွားရင်အားကစားဟာပညာရေးနဲ့ကျန်းမာရေးအစီအစဉ်တွေမှာလူငယ်များပါဝင်စေအောင်ဆွဲဆောင်နိုင်တဲ့လှုပ်ရှားမှုတစ်ခုဖြစ်ပါတယ်။ယနေ့အားကစားအစီအစဉ်များဟာလူငယ်လူရွယ်တွေကိုကြောင်းတက်မှန်စေတယ်ပြီးွားရင်တင်ယူမှုစွမ်းရည်ကိုလည်းတိုးတက်စေပါတယ်။ပြီးွားရင်ရှင်ပြိုင်မှုတွေကိုဘယ်လိုရင်ဆိုင်ရမလဲ။အောင်နိုင်ခြင်းနဲ့ရှုံးနေခြင်းပေါ့ဘယ်လိုရဲဝတ်စွာရင်ဆိုင်ရမလဲဆိုတဲ့နည်းလမ်းတွေကိုလည်းသိစေပါတယ်။ပြီးွားရင်ခေါင်းဆောင်မှုစွမ်းရည်နဲ့ကိုယ်ရည်ကိုယ်တွေးတိုးတက်စေဖို့လည်းအထောက်အကူဖြစ်စေရန်ဆောင်ရွက်ပေးဖို့လည်းလိုအပ်ပါတယ်။အခုဆိုရင်ကျွန်တော်နိုင်ငံတိုင်းမှာဘာဖြစ်လဲ။နိုင်ငံတိုင်းလူမျိုးတိုင်းမှာပါတယ်ရှိလဲ။စာပေရည်ကြည်မှုနဲ့အားကစားဆိုတဲ့ကဏ္ဍသုံးရဟာမရှိမဖြစ်အရေးပါတဲ့ကဏ္ဍတစ်ရပ်ဖြစ်ပါတယ်။စာပေမြင့်မှလူမျိုးတင်မယ်။ရည်ကြည်မှုကိုထိန်းသိမ်းနိုင်မှအမျိုးသားရေးကိုထိန်းသိမ်းနိုင်မယ်။ဒီလိုပဲအားကစားဆိုတာရှိမှတစ်မျိုးသားလုံးကျန်းမာကျန်းခိုင်မယ်။တစ်မျိုးသားလုံးကျန်းမာကျန်းခိုင်မှတိုင်းနောက်တွင်ဘာဖြစ်လာမလဲဆိုရင်ကျွန်တော်တိုင်းပြည်တော်ဝန်ကိုပခုံးကြောင်းတာဝန်ထမ်းဆောင်ရမယ်လူငယ်လူရွယ်တွေကတိုင်းပြည်ရဲ့ကာကွယ်ရေးစီးပွားရေးလူမှုရေးစတဲ့လုပ်ငန်းတွေကိုအခြားနိုင်ငံများနဲ့ညီတူတိုးတက်အောင်မြောင်စွမ်းစွမ်းတမဆောင်ရွက်နိုင်မှာဖြစ်တဲ့အတွက်လူငယ်များဒီဘာဖြစ်လဲအားကစားကိုလေးလာလိုက်စားတင်မှာကြောင့်ကျွန်တော်ကဆွေးနွေးတင်ပြလိုပါတယ်ဒီတိုင်းကိုပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကြားချုပ်မြို့နယ်ရုံးမှာတင်ဆက်ထားတာဖြစ်ပါတယ်ခင်ဗျာ